၂၀၁၅ခုနှစ်မြန်မာနိုင်ငံတရားစီရင်တော့စာမျက်နှာနံပါတ်၈၇ဦးနေဝင်းပါ၉၂နှစ်ဌာနမှအင်ဂျင်နီယာဌာနရေးနှင့်တာရှင်းမှုရန်ကုန်မြို့တော်စီပင်သာယာရေးကော်မတီအီစီရင်တော့အော်ဒီယိုပုတ်ကိုအထက်တန်းရှင်းနေဦးအောင်ခိုင်ဦးအထက်တန်းရှင်းနေတော့ပြည့်ပြည့်ဖြိုးနှင့်တရားလွှတ်တော်ရှေ့နေဦးထိန်လင်းဦးရိုမီသားစုမှစီစဉ်ဆောင်ရွက်ပြီး တော်မြတ်သူတွေမှဖျက်ကြားခြင်းဖြစ်ပါသည်တေယမအထွေထွေရှင်းထားမှုဤတော်စုတရားသူကြီးချုပ်ဦးထွန်းထွန်းဦးဤတော်စုတရားလွှတ်တော်ချုပ်တရားသူကြီးများဖြစ်ကြသောဦးဆိုးညွန့်နှင့်ဦးမြင့်အောင်တို့အစီအတွင်ဦးနေဝင်းပါ92နှင့်ဌာနမှအင်ဂျင်နီယာဌာနရေးနှင့်တင်ရှင်းမှုရန်ကုန်မြို့တော်စီပင်သာယာရေးကော်မတီ ဒါမြင့်စီစာကျွန်တော်အမိတ်ဤအတိတ်ပဲစီမံခန့်ခွဲမှုကိစ္စဆိုင်ရာအကြောင်းကြားစာသည်ဒါမြင့်စီစာကျွန်တော်အမိတ်ထုတ်ဆင့်ပေးနိုင်သည့်ကိစ္စရဲ့မျိုးဟုတ်မဟုတ်စုံဖြည့်ချက်ရှင်းထားခံရသူမှပြည်မြမာအုံတိုင်ဝင်းအတွင်းတိုက်တင့်နှင့်နှစ်တို့မှအသုံးပြရန်အတွက်ရေးသွလောင်ကန်အဝီစီတွင်နှင့်ရေတင်ဆက်တိဆောက်ခြင်းလုပ်ငန်းများစောင့်ရွက်ခဲ့ရာ ရနှုံးပြည့်ပြစည်းပြည့်ဖြစ်၍တိုက်တင်းနှင့်နှစ်တို့အသုံးပြုလျက်ရှိသောရေးပိုင်များနှင့်တွေ့တန်းချိဆက်ခြင်းအစီအစဉ်ကို၂၀၁၄ခုနှစ်9လ25ရက်နေ့တွင်ဆောင်ရွက်မိဖြစ်ကြောင်း၄ရက်9လ၂၀၁၄ရက်စွဲပါစာဖြင့်တိုက်တာယာရေးကော်မတီတို့အကြောင်းကြားခြင်းဖြစ်သည့်ဒါမြင့်စည်စာချုပ်တော်အမိတ်ဆိုသည်မှာတရားရုံးတုံယုံုံသူမဟုတ် တရားစီရင်မှုသဘောတတ်ဝင်သည့်ိကိစားရက်တစ်ခုခုဤစီရင်ဆောင်ရွက်မှုတွင်စီရင်ကွင်းအာနာကြောလွန်၍ဖြစ်စေတရားမျှတမှုကိုဆန့်ကျင်၍ဖြစ်စေဆောင်ရွက်ခြင်းမပြုရန်ရေးသားထုတ်ပြန်သည့်အမိန့်စာကိုဆိုသည်။လျှောက်ထားသူများလျှောက်ထားသည့်ရန်ကုန်မြို့တော်စီရင်တရားရေးကော်မတီဤဆောင်ရွက်ချက်သည်တရားရုံးတို့မဟုတ်တရားစီရင်မှုသဘောဆန့်သောအမိန့်ချမှတ်ဆောင်ရွက်သည့်ကိစ္စရက် တခုခုမဟုတ်ပေစီမံခန့်ခွဲမှုဆိုင်ရာအကြောင်းကြားစာဖြစ်၍ဒါမျိုးစေးစာချုပ်တော်အမိန့်ထုတ်ဆင့်ပေးနိုင်သည့်ကိစ္စရည်မျိုးမဟုတ်ပေလျှောက်ထားသူများအတွက်ဦးဝင်းမြင့်တရားလွှတ်တော်ရှေ့နေလျှောက်ထားခင်ရသူအတွက်ဒေါ်ဖြူမာဝေညွှကြားရေးမှူးပြည်တော်စုရှေ့နေချုပ်ရုံးရန်ကုန်မြို့တော်စီရင်တရားရေးကော်မတီအင်ဂျင်နီယာဌာန ဤနှစ်တည်ရှိမှုဌာနမှုကရန်ကုန်မြို့ကမာရွတ်မြို့နယ်ရင်းစိန်လမ်းမကြီးနှင့်လေတန်းလမ်းမတောင်ရှိတိုက်အမှတ်1နှင့်2တွင်နေထိုင်သောယောက်သားသူများတည်ရှိလိုက်နာဆောင်ရွက်ရန်အလို့ငာ၄ရက်ခွနလ2014နေဇွဲပါစာဖြင့်တိုက်1နှင့်2အရေးချစီရေးအတွက်ပိုက်သွယ်တမ်းမီဖြစ်ကြောင်းနှင့်ဤပိုင်များတွင်အစီအစဉ်ကို2014ခုနှင့် ကောနာလာဆောင်းရွေးမြီဖြစ်ကြောင်းအကြောင်းကြားခဲ့သည့်ရောက်ထားသူဥနေဝင်းပါ91ဦးကဌာနမှယင်ဂျင်နီယာရင်းနှင်းတန်ရှင်းမှုရံကုန်မျိုးတော်စီပင်သာယာရေးကော်မတီဤအထက်ပါဆောင်းရွေးမှုသည်မိမိတွင်ရှိသည့်စီရင်ပိုင်ခွင့်အာဏာချက်ကျော်လွန်၍လောက်ပိုင်ခွင့်မရှိဘဲလောက်ခံထားခြင်းဖြစ်ကြောင်းဖော်ပြ၍ပြည်တော်စုတရားစီရင်ရေးဥပဒေပုံးမှ16ကာကြီးဤ၃အယ တားမြင့်စေစာကျွန်တော်အမိတ်ထုတ်ဆင့်ပေးရန်ရှားထားခြင်းဖြစ်သည်ရှားထားသူများဤရှားထားလွာနှင့်ကြမ်းကြိမ်လွာတို့တွင်ရှားထားခံရသူမှရှားထားသူများနေထိုင်လျက်ရှိသောရင်းစိန်လမ်းမာကြီးနှင့်လေတန်းလမ်းမာတော့၃ရွက်ကမာရွမျိုးနှင့်ရှိဒိုင်အမတ်တင့်နှင့်နှစ်တူအားရေရရှိရေးအတွက်ပိုက်သွေတမ်းဤဖြစ်ကြောင်းနှင့်အစိုးပါရေပိုက်သွေတမ်းဤ လုပ်ငန်းများကို၂၀၁၄ခုနှစ်9လ15ရက်နေ့တွင်စောင်ရွက်တော်မူဟုအကြောင်းကြားစာပေးပို့ခဲ့ပါသည်ထို့သို့စောင်ရွက်မှုများပြုလုပ်မိကိုတိုင်အမှတ်1နှင့်2တွင်နေထိုင်လျက်ရှိသောလျှောက်ထားသူများထံဂျိုးတင်တရားဝင်အကြောင်းကြားခြင်းမရှိကြောင်းထို့သို့ရည်ရရှိရိုက်သွဲတမ်းကြီးကိစ္စမှလျှောက်ထားသူများအထက်အမှန်တကယ်စောင်ရွက်ပေးရန်လိုအပ်ခြင်းမရှိကြောင်း တိုက်နှလုံးစားတင်ဆောက်လုပ်စဉ်ကပင်အဆောက်အုံနောက်ဖေးမင်လာကန်အဝီစီတွင်နှင့်ရေစက်တို့ဆက်သွယ်ထားသည့်ရေပိုက်လိုင်းများဖြင့်တည်ယဝင်အဆောက်အုံပုံစံပြီးကျူများနှင့်တည်ယဝင်ဆောက်လုပ်ခွင့်ဖြင့်ဆောက်လုပ်ခလွန်ခဲ့သောနှစ်ပေါင်း20ကျော်မှယနေ့ထိရေရရှိရေးနှင့်ဘိုက်သွဲတက်ဆင်မှုများမှပြုပြင်ပြောင်းလဲရန်လိုအပ်ခြင်းမရှိဘဲ အသောံပြူနိုင်သည့်အနိယထာတွင်ရှိကြောင်းယောက်သားခင်ရသူဤဆောင်းရွယ်ရံစည်းင်ထားရှိမှုများသည့်ယောက်သားသူအပါအဝင်လူဦးရေတထောင်ကျော်သုံးဆွဲလျက်ရှိသည့်ရေရရှိရေကိစ္စရေပိုက်သွေတန်းတည်ဆင်ထားရှိမှုကိစ္စများကိုထိခိုက်ဆုံးရှုံးစေနိုင်သည့်အတွက်ဒါမြင့်စီစာဂျွန်တော်ထုတ်ဆင့်ပေးတင်ကြောင်ပေါ်ပြထားသည့်ဤတော်စုရှိနေကြုံယွဇာကြီးမှုက စီဘွားရေးနှင့်ကုသံရောင်းဝယ်ရေးဝန်ကြီးဌာနကုံွယ်ရေးညွှန်ကြားမှုဦးစီးဌာနရန်ကုန်တိုင်းဒေသကြီးရုံးဤ26ရက်3လ2022ရက်စွဲပါအစာဖြင့်မြို့တော်ဝန်ရန်ကုန်မြို့တော်စီမံအုပ်ချုပ်ရေးကော်မတီထံတင်ပြစာ၌တကောင်းထိုးဌာနပိုင်းရခင်ပြည်မြမာကုံဒိုက်အားနိုင်ငံတော်သုအနှံ့ပြီးပုဂ္ဂလိကသို့လေးလတင်ညောင်းချရာဥဇော်မိုးခိုင် AA Medical Company မှလေလံအောင်မြင်ခဲ့ကြောင်းယင်းလေလံအောင်မြင်နှင့်အစားအသောက်အဝလွဲ့ပြောင်းရန်ဆောင်ရွက်စဉ်အစိုးပါအစားအသောက်နှင့်ကလျက်ရှိမျိုးပြအင်ညာစီမံကိန်း Type 2နှင့်တာယာရေးကော်မတီမှ၎င်းတို့အစားအသောက်သို့ရေပေးဝေရေးလုပ်ငန်းနှင့်မိန်လာစနစ်များကိုထိခိုက်နိုင်၍လိုအပ်သောစီမံမှုများဆောင်ရွက်ပေးရန်၎င်းတို့ဌာနသို့တင်ပြလာကြောင်း ဥဇော်မူခိုင်မှလည်းတိုက်တင်းနှစ်နှစ်တို့ဤရေမိန်လာအဆောက်အဦများသည့်လေလံအောင်မြေဧရိယာတွင်ပါဝင်ခြင်းမရှိတော်လေမြေအောက်ရေကန်မှအဆောက်အဦများသို့ရေတင်ပေးသောရေပိုက် लाईन များနှင့်အဆောက်အဦများမှပင်မမိန်လာကန်သို့ဆက်သွယ်ထားသောပိုက် लाईन များမှ၎င်းဝယ်ယူထားသည့်မြေအောက်တွင်တည်ရှိနေသည်ဖြင့်ယင်းကိစ္စအားရှင်းလင်းဆောင်ရွက်ပြီးမှ လွဲပြောင်းပေးပါရန်တင်ပြလာကြောင်းဂုံသွယ်ရည်ညွှန်ကြားမှုဥစည်းထာနာဤ၂၃ရက်၁၀လ၂၀၂၃ရက်စွဲပါစာဖြင့်အစအဦးလွဲပြောင်းအပ်နှံရေးအဖွဲ့အက္ခဌနှင့်ရန်ကုန်တိုင်းဒေသကြီးစီမံစီပွားဝန်ကြီးဌာနတင်ပြစာအပိုင်းလေးနှင့်၅တို့အရအစအဦး၁နှစ်နှင့်၂တို့သုံးတွံပြလျက်ရှိသောရေလောင်ကန်နှင့်ရေဆက်မိန်လာကန်များမှမြို့ရွာနှင့် ဩအိထိုးတက်ရေးဌာနပိုင်းမြေပေါ်တွင်တည်ရှိကြောင်းတို့ရာတွင်ရေးပိုင်လိုင်းနှင့်မင်းလာပိုင်လိုင်းအချို့မှာဥဇုံမူခိုင်ဝယ်ယူထားသည့်စီပွားရေးနှင့်ကုသံရောင်းဝယ်ရေးဝင်ကြီးဌာနပိုင်းမြေတွင်ဖျက်သိမ်းထားကြောင်းတို့ဖြစ်၍မင်းလာကဲနှင့်ရေးလောင်းကံများအစဉ်ပြေချောမွေ့စွာဖျက်သိမ်းသွားလာရေးအတွက်ဥဇုံမူခိုင်နှင့်မြို့ရွာနှင့်ဩအိဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနတို့ ဤနိုင်ပြီးဥဇော်မူခိုင်ဝဲယူထားသည့်မြေပေါ်တွင်တူညီသောမြေဧရိယာပမာဏနှင့်ရေလောင်းကန်ရေတွင်းနှင့်ရေဆားအဆောက်အုံတို့အားဥဇော်မူခိုင်မှတာဝန်ယူရွှေပြောင်းပေးရန်သဘောတူညီခဲ့ကြသောတွဲရှိရာပြည်ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့၏၂၉ရက်၅လ၂၀14ရက်စွဲပါရန်ကုန်မြို့တော်ဝန်ထမ်းအကြံကြာစာနှင့်စီပွားရေးနှင့်ကုသရန်ယဝဲရေဝင်ကြီးဌာန အစောဝဦးလွယ်ပြောင်းအနှံကြီးအဖွဲဤကိုရ6လ2014ရဆွဲပါရန်ကုန်တိုင်းဒေသကြီးစီမံစီပွားဝန်ကြီးဌာနတင်ပြစာသို့အရတိုက်တင့်နှင့်တို့အတွက်အသုံးပြုရန်အဝီစီတွင်မြေအောက်ရေတိုလောင်ကန်ရေတင်စက်ခန်းသို့အာဦးဆောင်မှူးခိုင်းက၎င်းဝယ်ယူထားသည့်မြေပေါ်တွင်အသည့်တိဆောက်ပေးခဲ့ပြီးဖြစ်ကြောင်းလုပ်ငန်းဆောင်ရွက်နေစဉ် Type 2နှင့်ဤပြည်သူများမှဝင်ရောက်နှောက်ယှက်ခြင်းမရှိကြ။ရကုံမြို့တော်စည်ပင်သာယာရေးကော်မတီအင်ဂျင်နီယာဌာနရင်းနှင်းတင်ရှိမှုဤ၄ .5 လ၂၀၁၄ရစွဲပါစာဖြင့် Type 2နှင့်သာယာရေးကော်မတီသို့၂၀၁၄ခုနှစ်ခွန်လှ၁၅ရက်နေ့တွင်ရေးရရှိရဲ့အတွက်ပိုက်သွေတန်းဆောင်ရွက်ပေးမိကိစ္စအကြောင်းကြားခဲ့ကြောင်း၂၀၁၃ခုနှစ် ရံကုန်မြို့တော်စီရင်တရားကြီးဥပရိပုံမှ၁တဘာကုန်းနှင့်ပုံမှ၂၅ကာကြီးမှဂာကြီးတို့အယရံကုန်မြို့တော်စီရင်တရားကြီးအနေဖြင့်ရေးပေးရေးလုပ်ငန်းနှင့်ဆက်လင်း၍ဆောင်ရွက်ပေရန်တာဝန်ရှိကြောင်းလျှောက်ထားခံရသူအနေဖြင့်ရံကုန်တိုင်းဒေသကြီးအစိုးရအဖွဲ့၏အကြောင်းကြားစာအရတိုက်တင်းနှင့်နှင့်တို့ရေးဖြန်းဝေပရန်အတွက်ရေးပိုင်းဆက်သွယ်ခြင်းအစီအစဉ်အား တိုက်တရာရေးကော်မတီတို့အကြောင်းကြားခဲ့ခြင်းမှာ၎င်းအဥပဒေအရအနှင်းထားသောတာဝန်အရဆောင်ရွက်ရန်အကြောင်းကြားခဲ့ခြင်းသာဖြစ်ကြောင်းလျှောက်ထားသူများတင်ပြတခဲ့သူအသောအုံတွင်နေထိုင်သူများဤသဘောတူခွင့်ပြုချက်မရှိဘဲကြိုတင်အသိပေးခြင်းမရှိဘဲလျှောက်ထားခင်ရသူသည်မိမိသဘောအလျောက်ရေးပိုင်များတွင်တန်းခြင်းပြောင်းရွှေ့ခြင်းများပြုလုပ်သည်ဟုမပေါ်ပေါက်ကြောင်း ရကုံမျိုးတော်စီပင်သာယာရေးကော်မတီဤဆောင်ရွက်ချက်မှတရားယုံသူမဟုတ်တရားစီရင်မှုသဘောတဝန်သည့်ကိစ္စရက်တခုခုဤစီရင်ဆောင်ရွက်မှုမဟုတ်ပေရကုံမျိုးတော်စီပင်သာယာရေးကော်မတီဤစီမံခန့်ခွဲမှုဆိုင်ရာလုပ်ပိုင်ခွင့်ကိစ္စဖြစ်၍ဒါမြင့်စီစာချုပ်တော်အမိတ်ထုတ်ဆင်းရမည်ကိစ္စမဟုတ်ကြောင်းတွေ့ရှိရပါသဖြင့်ရှင်းထားမှုအားပါလက်သည့်အမိတ်တရက်ချမှတ်ပြီးရန် လျှောက်လဲတင်ပြသည်။လျှောက်ထားသူများ၏တရားလိုတော်ရှိနေကလျှောက်ထားခញ្ញသူ၏ဒိုင်အမှတ်1နှစ်တို့ရေရှိအောင်တွဲတန်းတက်စင်ပေးမည်အစီအစဉ်နှင့်ဆောင်ရွက်မှုသည်ဒိုင်အမှတ်1နှစ်တွင်နေထိုင်သူများအတွက်အမှန်တကယ်ပင်ရေသုံးဆွဲရန်လိုအပ်မှုမရှိဘဲလျှောက်ထားသူများ၏သဘောတူခွင့်ပြုချက်မရှိဘဲဥပစုံမုခိုင်း၏ ငွေကြေးအစီအစဉ်ဖြင့်ဆောက်လုပ်ထားသောရေဆက်ရေလောင်ကန်အခင်းအကျင်းများမှတစ်ဆင့်တာယာမတ်တေနှစ်တုရေသွယ်တန်းတဆင်မှုကိုပြောင်လွှဲအသုံးပြုစေပြီးလူတို့ရောက်ကောင်းစားရေးအတွက်တွဲဝိုင်းသောဤဖြင့်ဆောင်ရွက်ရာရောက်နေသည့်အပြင်ရှားထားခဏ်ရသူတို့တိုက်နေလုံသားပြည်သူများ၏နှစ်ပေါင်း20ကြာလက်ရှိထားသုံးဆယ်လျက်ရှိသည့် ဤနေ့မိန်လာအခင်းအကျင်းအဟောင်းကိုနဝအခါအသုံးမပြုနိုင်သည့်အထိကံတက်ဖျက်သိမ်းသွားစီရန်ရည်ရွယ်ပြီးလုံဆောင်ရာရောက်သည့်အတွက်ဆက်လက်၍ထိုကဲ့သို့လုံဆောင်ခြင်းမရှိစေရန်အာနာပေးစာချုပ်တော်အမိန့်အမှုခေါ်စာချုပ်တော်အမိန့်များထုတ်ဆင့်၍တာမည့်စီတင်းချောင်းတိုင်အမှတ်1နှင့်2တွင်နေထိုင်သောလျှောက်ထားသူအပါအဝင်နေထိုင်သူများအလုံးလက်ရှိထားတုံးဆွဲမှုရှိသည့် ဤနှင့်မင်လာအခင်အချင်းများတိဆောက်တက်စင်အသုံးပြနေသောရင်းနေရာအခင်အချင်းသည်တိုင်အမှတ်2နောက်ဖက်ရှိစားပွဲဧရိယာတွင်အစာဝအူစားတင်ဆောက်လုပ်စဉ်ကလေးကအစာဝအူနေထိုင်သူများဤရင်းနှင့်မင်လာကိစ္စအလို့ငါတက်စင်တိဆောက်အသုံးပြနေခြင်းဖြစ်သလိုရင်းမြေနေရာသည်မြို့ယောနှင့် โอเอင်ဖွင်ပြိုးရေးဥစည်းဌာနအမည်ပေါက်နေသောမျိုးနေရဖြစ်တော်လဲရင်းဌာနမှရင်းမျိုးနေရကိုပိုင်တာပိုင်ပြီးမဆိုင်တော့သည့်အခြေအနေတွင်ရှိကြောင်းရင်းဌာနသည်အချင်းဖြစ်ရေးနှင့်မင်လာတိဆောက်အသုံးပြုနေသောမျိုးနေရမှဖေရှားပေးရန်1955ခုနှစ်နိုင်ငံပိုင်ဥပဒေများဖေရှားနှင်ထုတ်ရေးဥပဒေဖြင့်အတိပေးအကြောင်းကြားတောင်းဆိုမှုလေ မရှိကြောင်းအချင်းဖြစ်မြင်ရကိုနိုင်ငံတော်မှဥဇုံမူခိုင်အားရောင်းချထားခြင်းလေမရှိဥဇုံမူခိုင်အမည်လဲမပေါက်ကြောင်းတို့ဖြစ်၍အချင်းဖြစ်မြင်ရပေါရှိလက်ရှိဒီသောအသုံးပြလျက်ရှိသောရင်းနှီးမင်လာအခင်အချင်းများအလုံးကိုဖြတ်သိမ်းဖယ်ရှားသွားစေရန်မြို့ရွာနှင့်ဦးအိမ်တွင်ဖွံ့ပြိုးရေးဦးစီးဌာနအနေနှင့်တော်၎င်းစီဝါရေးနှင့် ကူတန်းရောင်းဝယ်ရေးထာနာအနေနဲ့တော့လကောင်းတက်ဆိုင်ရာအနာပိုင်အဖွဲစည်းများနေနှင့်တော့လကောင်းရန်ကုန်မြို့တော်စီပင်သာယာရေးကော်မတီအနေနဲ့နေနှင့်တော့လကောင်းအရေးယူဆောင်ရွက်ပိုင်ခွင့်မရှိကြောင်းထို့သို့ဆောင်ရွက်နိုင်အောင်ရေးထာနာများအားလုပ်ပိုင်ခွင့်များအနှင်းထားခြင်းမရှိဘဲထို့သို့ဆောင်ရွက်နိုင်အောင်ဒိုင်အမှတ်1နှင့်2တွင်နေထိုင်သူများနှင့်ညိုင်းပေါင်းဆက် လောကယံဖြစ်ကြောင်းတိုက်အမှတ်2တို့အကြား၌အပေါ်ယံမြေပြင်တွင်ကပကင်းပလန်းအဖြစ်ထားရှိပြီးမြေအောက်၌မင်းလာပိုင်များရေပိုင်များတွေ့တန်းတက်စင်ထားရှိသည့်ခက်မှန်းအကြေအဝန်းပေး90 90ခန်းရှိမြေကွဲအလို့ကိုရည်မြမာကုံဒိုက်အားလေလံပြေရောင်းချပြီးသည့်နောက်ပိုင်းဥဇုံမုခိုင်ဤနောက်ဆက်တွဲရောင်းချပြီးရန် ကောင်းစွာမှုကိုပေါ်ပြပါအာနာဘိုင်းအဖွဲအစည်းနှင့်ဝင့်ကြီးဌာနဦးအိမ်ဦးစည်းဌာနတို့မှလိုင်လျောခွင့်ပြုပြီးဆောင်ရွက်ချက်များဖြစ်၍တိုင်အမှတ်2နှင့်နေထိုင်သူအားလုံးအပေါ်တွင်တရားမဝင်အတီမဖြစ်သောဆောင်ရွက်မှုများသာဖြစ်ကြောင်းရှင်းထားသူများသည်တရားလိုပြုလုပ်ပြီးဥပစုံမူခိုင်အပေါ်ရကုံနိုင်ဒေသကြီးတရားလွှတ်တော်၌တရားမကြီးမှုအမှတ်36အရင်းဆောင် 2014ဖြင့်တရရလူများအပါအဝင်နေထိုင်သူများဤရေမီမိန်လာကာပါကင်းနှင့်ကာပလန်အတွက်အသုံးပြုရန်အလို့ငါနှစ်ပေါင်း20ကြာလက်ရှိထား၃ဆွေလျက်ရှိသော service area နောက်ဖေးလန်းမြေဧရိယာသည်တရရလူများသာလျင်ဆက်လက်၍ဥပရိယလက်ရှိထားနေထိုင်၃ဆွေမြေ၃ဆွေပွင့်ခွင့်ရှိသောနောက်ဖေးလန်းမြေဧရိယာဖြစ်ကြောင်း မဟာချိညာပေးစေလိုမှုရခင်ပြည်မြမာကုန်ဒိုက်အားရောင်းချရာတွင်အချင်းပြည့်ဧရိယာခမန်းအခြေအဝန်20ပေ90ပေရှိသောအချင်းပြည့်စာပြည့်ဧရိယာနောက်ဖေးလန်းမြေကိုစီဝါရေးနှင့်ကုသန်ရောင်းဝယ်ရေးဝင်ကြီးဌာနထံမှ90တွဲတွဲဖက်ဝယ်ယူခဲ့သောတရပြိုင်ဤစာချုပ်ချုပ်ဆိုဝယ်ယူထားမှုသည်စတင်ဝယ်ယူစဉ်ကတည်းက တရားလိုများအပေါ်တွင်တရားမဝင်အတိမဖြစ်ကြောင်းအတိအလင်းဘဝဖော်အချ냐ပေးစေလိုမှုအချင်းဖြစ်စားဖြစ်ဧရိယာနောက်ဖေးလမ်းမြေကိုတရားပြိုင်သည်တရားလိုများဤသဘောတူခွင့်ပြုခြင်းမရှိဘဲဝယ်ယူပြီးလျော်ရးရယူ၍အသောအဦးသည့်စောက်လုံးရန်အလိုငါနှစ်ပေါင်း၂၀ကြာတရားလိုများလက်ရှိထားဒုစွဲလျက်ရှိနေသည့်ယေမီမိန်လာ ကဘာလန်ကဘာကင်းနေရအခင်အချင်းများကိုဖြည့်စည်ပြောင်းရွှေ့ခြင်းညှိတူခြင်းများကိုပြုလုပ်နေ၍ထိုတို့မပြုလုပ်စေရန်တရားပြိုင်အပေါ်အမြဲတမ်းတားမြစ်မိန့်ထုတ်ပေးစီလိုမှုကို၂၀၁၄ခုနှစ်၃လ၁၄ရက်နေ့တွင်ဆွေးနွေးထားပြီးဥဇော်မိုးခိုင်မှအမှုရင်ဆိုင်ဖြေရှင်းနေရာမှတရားမခြင်းထုံးဥပဒေပုံးမှ၈၀အရ2လချုပ်တင်၍ ပေပူရသောအကြောင်းကြားစာပေါ်အခြေခံ၍လေရှင်းထားသူများသည့်အထပ်ပါအမှုတွင်ညချည်မှုချုပ်ညွယွာနှင့်အိုးအိမ်ဖွင်ပြိုးမှုဦးစည်းဌာနယုံချုပ်စောက်လုံးရေးဝန်ကြီးဌာနညချည်မှုချုပ်ဂုံသွယ်ရေးညွှန်ကြားမှုဦးစည်းဌာနတုဒေသနာနှင့်ပြည်သူဆက်ဆံရေးဌာနကွယ်စီပွားရေးနှင့်ဘူတန်ရောင်းဝယ်ရေးဝန်ကြီးဌာနတို့နှစ်ဦးအားနောက်တိုးတရားပြရန်အဖြစ် ထယ်သွင်းကြနာဆုံးဖြဲခွေပြူရံဖြင့်လေလျှောက်ထားရန်စည်းစင်ထားရှိကြောင်းလျှောက်ထားခံရသူတို့ဌာနအနေနှင့်လျှောက်ထားသူတို့နေထိုင်သည့်တိုင်းတို့တိုင်းသားရဲကော်မတီဟု၄မူတက်ပြီးအေး유ဆောင်ရွက်ရန်အတိပေးအကြောင်းကြားလာမှုသည်စီရင်သားရာဥပဒေလုံထုံးလုံနည်းများနှင့်ညီညွတ်မှုရှိသည့်အတွေ့အကြုံ၎င်းတိုင်းနေလူသားပြည်သူများဤ တဘောတူခွင့်ပြုချက်မရှိဘဲ၎င်းတို့သဘောဖြင့်လုံပိုင်ခွင့်မရှိသည့်အတွက်ကြောင့်၎င်းအချင်းဖြစ်အสาวဝူနှလုံးတွင်ရေးကိစာအလုံး nga လျှောက်ထားသူတို့ဌာနအနေနှင့်အကြောင်းကြားစာပေးတိုင်းဆောင်ရွက်ရန်လိုအပ်နေခြင်းမရှိသည့်အတွက်ကြောင့်၎င်းယင်းတို့ဆောင်ရွက်ခြင်းသည်တိုက်နေလုံသားပြည်သူများအကျိုးစီးပွားအတွက်မဟုတ်ဘဲတဦးတယောက်ဤအကျိုးစီးပွားအတွက် ၎င်းအထည်ဖော်ဆောင်ရွက်ပြီးယံဆောင်ရွက်နေခြင်းကိုခွင့်ပြုယံမတင်သည့်အတွက်ကြောင့်၎င်းယင်းတို့ဆောင်ရွက်နေခြင်းသည်အချင်းပြည့်တိုက်တွင်နေထိုင်သောအီရောင်စုတရား90လူဦးရေတစ်ထောင်ခန့်တို့လွန်ခဲ့သောနှစ်ပေါင်း20ကြာခန့်ကရေကဥပဒေအရလက်ရှိထားကတရားဝင်၃ဆွဲပိုင်းခွင့်နှင့်၃ဆွဲနေသောဤနှင့်မင်းလာအခင်းအကျင်းများကိုပျောက်ပြတ်သွားအောင် ရတံသောအောင်ဆက်လက်၍အတုံးမပြူနိုင်သောတိအထိဖြစ်သောအောင်ရီရွယ်လှောက်ဆောင်ခြင်းဖြစ်၍ရှားထားခဏ်းသူတို့ဌာနအဘောအမိန်ပေးစာဂျွံတော်အမှုခေါ်စာဂျွံတော်တာမြင့်စီစာဂျွံတော်အမိတ်အစာရှိသူတို့ထုံစင့်တာမြင့်ပေးသည့်အမိတ်ရှားမတ်တင်ကြောင့်ရှားလဲတင်ပြသည့်ရှားထားသူများ၏ရှားထားလွာနှင့်ကြမ်းကြိမ်လွာတို့တွင်ယခုရှားထားမှုကို ဤရအောင်စုမြန်မာနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေပုံမှ96ကကြီဤ3အရာနှင့်ဤရအောင်စုတရားစီရင်ရေးဥပဒေပုံမှ16ကကြီဤ3အရာလျှောက်ထားခံရသူတို့ဌာနမှထုတ်ဆင့်သည့်အကြောင်းကြားစာပဓာတိုင်းစောင့်ရွယ်မှုကိုဒါမြင့်စေးစာချုပ်တော်အမိတ်ရေစောပရိုဗေးရှင်းထုတ်ဆင့်ပေးရန်လျှောက်ထားကြောင်းဖော်ပြထားသည်နိုင်ငံတော်ပိုင်းအစိုးရအုံများ လီလန်တင်ရောင်းချရေးကော်မတီမှလီလန်တင်ရောင်းချခဲ့သောစီးပွားရေးနှင့်ကုသံရောင်းဝယ်ရေးဝင်ကြီးဌာနပိုင်းကမာရွမြို့နယ်အမတ်87နစ်စိန်လန်းနှင့်လေဒန်လန်တောင်းရှိရခင်ပြည်မြမာကုန်းဒိုက်အနောက်ဖက်ရှိတိုက်တင်းနှင့်နှစ်တိုးမှအသုံးပြလျက်ရှိသောဤပိုင်လိုက်များနှင့်ပင်မမိန်လာကန်သို့ဆက်သွယ်ထားသောပိုင်လိုက်များသည့်လေးလန်အောင်မြန်သူအားလွှဲပြောင်းပေးရမည်မိအောက်တွင် ရှိနေသဖြင့်ရေလောင်ကန်အဝီစီတွင်ရေတင်ဆက်ရေပိုင်လိုက်နှင့်မင်းလာပိုင်လိုက်များကိုအစားထိုးမြေွက်တွင်ပြောင်းရွှေ့တိဆောက်ရန်ညှိနှိုင်းခဲ့ကြပြီးနောက်အစိုးပါအဆက်အသွယ်များကိုလေလံအောင်မြင်သူဥဇော်မိုးခိုင်ဝယ်ယူတွင်ရှိသည့်မြေပေါ်တွင်အသည့်တိဆောက်ပေးခဲ့သည့်ထို့သူပြောင်းရွှေ့တိဆောက်ခြင်းလုပ်ငန်းများကိုရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့သို့တင်ပြ၍သဘောတူညီချက်ရ ဆောင်ရွက်ခဲ့ခြင်းဖြစ်သည်ထို့သို့တိုင်အမှတ်1နှင့်2တို့အသုံးပြုသည့်ရေလောင်းကန်ရေရင်းနှင့်ရေဆားအစောက်အအုံများကိုလေလံအောင်မြင်သူမှတာဝန်ယူရွှေပြောင်းစောက်လုပ်ခြင်းဖြစ်ပြီးလျှောက်ထားခញ្ញာသူရန်ကုန်မြို့တော်စည်ပင်သာယာရေးကော်မတီမှဆောင်ရွက်ပေးခြင်းမဟုတ်ဘဲကုန်ကြားစည်းရိတ်တွက်ချက်ပေးခြင်းနီးပညာပိုင်းကူညီပေးခြင်းသာဆောင်ရွက်ခဲ့သည်ထို့သို့ပြည်မြမာကုန်းတိုင်ဝင်းအတွင်း ဤအ람ကဲအဝီစီတွင်ရေတင်ဆက်အဆောက်အုံနှင့်ရေတင်ဆက်များတည်ဆင်ခြင်းသည်တိစောက်ရေးလုပ်ငန်းများဆောင်ရွက်ပြီးစီးသည့်အခါတိုက်တင်းနှင့်အဆောက်အုံများသို့ရေဖြန့်ဝေပေးရန်အတွက်ရပိုင်းဆက်သွဲခြင်းလုပ်ငန်းများဆောင်ရွက်ပေးရန်ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့မှ၂၉ရက်၅လ၂၀၁၄ရက်စွဲပါစာဖြင့်မြို့တော်ဝန်ရန်ကုန်မြို့တော်စီမံအာရးရေးကော်မတီသို့အကြောင်းကြားခဲ့သည် ထိုကြောင့်ရှောက်ထားခံရသူမှတိုက်တင်းနှစ်တို့မှအတုံးပြူရန်အတွက်ရေတူလောင်ကန်အဝီစီတွင်နေရင်ဆက်တိဆောက်ချင်းလုပ်ငန်းများဆောင်ရွက်ခဲ့ရာရာဂိုင်းနှုံးပြီပြစီပြီဖြစ်၍တိုက်တင်းနှစ်တို့အတုံးပြူလျက်ရှိသောရေပိုင်များနှင့်တွေ့တန်းချိန်ဆက်ချင်းအစီစဉ်ကို2014ခုနှစ်ခုနှစ်လ5ရက်နေ့တွင်ဆောင်ရွက် miş ဖြစ်ကြောင်း၄ရက်ခုနှစ်လ ၂၀၁၄ရဲစွဲပါစာဖြင့်တိုက်တရားရေးကော်မတီသို့အကြောင်းကြားခြင်းဖြစ်သည်။ဓာမြင့်စီစာချုပ်တော်အမိန့်သည်တရားရုံးတို့မဟုတ်တရားစီရင်ရေးအဘေါ်စံသောစီမံခန့်ခွဲရေးအာဏာပိုင်များ၏ဆောင်ရွက်ချက်များသည်စီရင်ပိုင်ခွင့်အာဏာထက်ပို၍ကျင့်သုံးထားခြင်းတို့မဟုတ်စီရင်ပိုင်ခွင့်အာဏာမရှိဘဲပြုလုပ်ခြင်းများကိုဆက်လက်မဆောင်ရွက်ရန်တားမြင့်တော်အမိန့်ဖြစ်သည် လျှောက်ထားသူများလျှောက်ထားသည့်ရန်ကုန်မြို့တော်စီမံကိန်းတရားရေးကော်မတီ၏ဆောင်ရွက်ချက်သည်တရားဝင်သူမဟုတ်တရားစီရင်ရေးအဘေါ်ဆန်သောအမိန့်ချမှတ်ဆောင်ရွက်သည့်ကိစ္စရက်တစ်ခုခုမဟုတ်ပေစီမံခန့်ခွဲမှုဆိုင်ရာအကြောင်းကြားစာဖြစ်၍ဒါမြင့်စီစာချုပ်တော်အမိန့်ထုတ်ဆင့်ပေးနိုင်သည့်ကိစ္စရက်မျိုးမဟုတ်ပေလျှောက်ထားသူများဤတရားလွှတ်တော်ရှေ့နေကလျှောက်လဲတင်ပြရာတွင် လျှောက်ထားသူများကတရားလိုပြုလုပ်ပြီးလေးလံဆွဲဝယ်ယူသူဥစ္စာမူခ ਾਇ ဘောရန်ကုန်တိုင်းဒေသကြီးတရားလွှတ်တော်တွင်တရားမကြီးမှုအမှတ်36/2014ဖြင့်တရားလိုများအပါအဝင်နေထိုင်သူများဤရေမီမိန်လာကပါကိနှင့်ကပါလန်အတွဲအသုံးပြုရန်အလို့ငါနှစ်ပေါင်း20ကြာလက်ရှိထား300လျှက်ရှိသော စာဝေဧရိယာနောက်ဖေးလမ်းမြေဧရိယာသည်တရလူများသာလျင်ဆက်လက်၍ဥပရေယလက်ရှိထားနေထိုင်သုံးဆွဲမြေသုံးဆွဲပိုင်တွင်ရှိသောနောက်ဖေးလမ်းမြေဧရိယာဖြစ်ကြောင်းမဟာကြီးညာပေးစီလိုမှုယခင်ပြည်မြမာကုံဒိုက်အားရောင်းချရာတွင်အချင်းပြည့်ဧရိယာခမန်းအကျေအဝန်း၂၀ပေ၉၀ပေရှိသောအချင်းပြည့် service area နောက်ဖေးလမ်းမြေကို စီဝါရည်နှင့်ကုသံရောင်ဝယ်ရည်ဝင်ကြည်ဌာနာထံမှနောက်ဆက်တွဲတွဲဖက်ဝယ်ယူခဲ့သောတရားပြိုင်ဤစာချုပ်ချုပ်ဆိုဝယ်ယူထားမှုသည်စတင်ဝယ်ယူစဉ်ကတည်းကတရားလိုများအပေါ်တွင်တရားမဝင်အတိမဖြစ်ကြောင်းအတိအလင်းမဟုတ်ဘော်အကျညာပေးစေလိုမှုအချင်းဖြစ်စားပစ်ဧရိယာနောက်ဖေးလမ်းမြေကိုတရားပြိုင်သည်တရားလိုများဤသဘောတူခွင့်ပြုချက်မရှိဘဲ ဝေယူပီလက်ရောက်ရယူ၍အစာဝဥဒိသောက်လုံရန်အလို့ငှာနှစ်ပေါင်း20ကြာတရားလိုများလက်ရှိထားသုံးဆွဲလျက်ရှိနေသည့်ယေမီမိန်လာကပ္ပလံကပ္ပကင်းနေရအခင်အချင်းများကိုဖြည့်စည်းပြောင်းရွှေ့ခြင်းညေတူခြင်းများကိုပြုလုံးနေ၍ထိုသူမပြုလုံးစီရန်တရားပြိုင်အပေါ်အမြဲတမ်းတားမြိတ်ထုတ်ပေးစီလိုမှုတရားဆွဲထားကြောင်းတင်ပြခဲ့သည့် ထို na. ah si na na o o e ့အပြင်တိရမအရှင်ထုံးဥပရေပုံမှ80အရာโจတင်โนติสสาပေ၍ညွကြာရေမှုจုတ်ညွยွာနှင့်อูอိန်ဖွံ့ဖြိုးမှုอูสีฐานะยงจုတ်สอลโลเยวนจีฐานะညွကြာရေမှုจုတ်กงดวยเยညွจาမှုอูสีฐานะตุฏေตนาနှင့်ปีดุสะสนเยฐานะกวยซีบวาเยနှင့်กุตันยางเวเยวนจีฐานะတို့2ออနောက်ตูติยเปรียนอภิเถ่ทวิน শ্যক ทายัน စည်းစင်းထားရှိကြောင်းလေတင်ပြခဲ့သည်။လျှောက်ထားသူများသည့်ယခုလျှောက်ထားသည့်အကြောင်းအရာဖြစ်စဉ်များကိုပင်ရန်ကုန်တိုင်းဒေသကြီးတရားလွှတ်တော်၌တရားတရားတထုံဆွေးဆူထားပြီးဖြစ်၍တရားစီရင်ရေးလမ်းကြောင်းအရာကုစားရန်အခွင့်အရေးရရှိပြီးဖြစ်သည်။ပြည်ထောင်စုတရားလွှတ်တော်ချုပ်သို့စာချုပ်တော်အမိန့်ထုတ်ဆင့်ပေးရန်လျှောက်ထားတောင်းခံရာတွင်လောက်ခံတရားရုံးက စီရင်ဆုံးဖြတ်ရန်ရှိသည့်မူရင်းကိစ္စရက်အပေါ်စာချုပ်တော်အမိန့်ဖြင့်ဝင်ရောက်ဆ ፈ မြီမဟုတ်ပေထို့ကြောင့်ဣဒိယမအထွေထွေလျှောက်ထားမှုကိုစရိတ်နှင့်တကွပေးသည်ရှိနေစရိတ်၁၃၅၀၀တက်မှတ်သည်